ဒီဇိုင်းပုံစံအသစ်နဲ့မိုကိုလာကော်ဖီအကောင်းဆုံးကော်ဖီစီးရီကို AKG နီးပညာနဲ့ထုတ်လုပ်ထားပါတယ်။ဒါကြောင့်ကော်ဖီရဲ့အနံ့ရတာတွေဟာအပူနဲ့အထောက်ခံလိုက်သလိုပြည့်ပြည့်ချင်းမရှိဘဲအရည်သွေးကိုအကောင်းဆုံးထိန်းသိမ်းထားနိုင်ပါတယ်။ဒီဇိုင်းပုံစံအသစ်နဲ့အကောင်းဆုံးကော်ဖီစီးတစ်စီးချင်းစီရဲ့ထူးခြားရတာမိုကိုလာ။ဒီနေ့မြန်မာနိုင်ငံမှာဒီ COVID-19 ရောဂါကာကွယ်ရေးအတွက်လူတွေအားလုံးဗက်ပေါင်းဆောင်ကနေပါဝင်ပြီးတော့သူတို့ဟိုနေကျွန်တော်တိုက်ဖြတ်ဖို့အတွက်ကာကွယ်ဖို့တက်လုပ်နေကြတာအမှန်တမ်းအားရစရာကောင်းပါလေ။နောက်ကွက်ကိုအိမ်မှာနေရသလိုလမ်းဘီလမ်းထောင်တွေမှာကျွန်တော်တို့ဒီလက်ဆေးကံလေးတွေထားပြီးလက်ဆေးဖို့နော်။အဲနေရာတိုင်းမှာဟန်ဂျယ်လေးတွေကိုဝယ်ယူပြီးလှူဒန်းပြီးတော့ကျွန်တော်တို့လုပ်ကြတာတွေ။အဲ့ဒီရမှာမကအခုတစင်တက်လာပြီးတော့ကျွန်တော်တို့ဆေးဖြန်းတဲ့အလုပ်တွေလုပ်လာကြတာပေါ့နော်။အဲ့တော့ဆေးဖြန်းတဲ့ဆိုတာကတော့ကျွန်တော်တို့ဒီဆရာဝန်တွေခေါ်တဲ့ disinfected လို့ခေါ်တာပေါ့နော်။ဆေးရုံဆေးကန်းတွေမှာခိုးစိတ်ခန်းတွေမှာကျွန်တော်အမြဲတမ်းရောဂါပိုးတွေမဝင်အောင်ကျွန်တော်ဒီဟာထိုင်ခင်းအကုန်လုံးကင်တွယ်တဲ့ပစ္စည်းချမ်းပြင်းနေရနေမင်းချက်ကအစပေါ့နော်အဲ့ဒါတွေအကုန်လုံးကိုကျွန်တော်တို့နေ့စဉ်နေ့စဉ်ခွေးစိတ်ခန်းတွေမဆိုင်ခွေးစိတ်တဲ့လူနာတွေမစခင်မှာအများအားလုပ်ရတယ်ပြီးရင်လည်းပြန်ပြီးလုပ်ရတယ်ဒါကတော့ကျွန်တော်တို့အသေးအတန်ပဲဖြစ်ဖြစ်လူနာတွေဘိုက်တွေအဲကိုခန္ဓာကြီးကိုဖွင့်ပြီးတော့ခွေးစိတ်တဲ့ထဲမှာပူးမွားတွေမဝင်သွားရအောင်ဒါကဖြစ်သမျှပတ်ဝန်းကျင်ရဲ့ပစ္စည်းကိုကျွန်တော်တို့ပုဒ်သက်ဆေးတွေနဲ့ကျွန်တော်တို့ပိုက်စိတ်တိုက်ပေါ့နော်လုပ်ရတာအဲ့လိုပြင်ဆရာောင်းနေရလဲလက်တွေတန်းအောင်ပြောသူတို့လက်တွေကနေပိုးတွေထိလိုက်တော့မဖြစ်သွားအောင်လက်အိတ်တွေကားတဲ့အဝတ်စုံတွေပါလေလောက်ရတာဒါခွဲစိတ်ခံရနေ့စဉ်လုပ်နေကြအလုပ်တွေပေါ့နော်ဒါခွဲစိတ်ခံမှာအဲ့လိုလုပ်နေတဲ့ခါကျတော့ယနေ့ COVID-19 ဟာခွဲစိတ်ခံတဲ့မှာဖြစ်တာမဟုတ်ဘဲနဲ့အပြင်မှာအများကြီးပြန့်နေကြတဲ့ခါကျွန်တော်တို့ positive ဖြစ်တယ်ဆိုတော့ပိုးရှိတဲ့လူကိုကျွန်တော်မဆန့်တန်နိုင်ဘူးအဲ့တော့လူတိုင်းပိုးရှိတယ်လို့ယူဆနေတဲ့ခါဒီကြားထဲမှာများနှာချီချောင်းဆုပ်လိုက်လို့လေတွေကိုလွင့်သွားတယ်လေထဲမှာရှိနေတယ်လို့ယူဆပြီးတော့အဲ့လိုငါတို့ကူးလာမလားဆိုစိတ်တွေပူကြတာပေါ့။เนาะအဲ့ဒီတော့ဗိုင်းရပ်စ်ကသဘောတဘာကိုအကုန်သိချာမသိကြသေးဘူး။အဲ့တော့ကျွန်တော်တို့ဒီလောလောဆယ်ဒီ3-4လအတွင်းမှာတွေ့ရှိလာတဲ့ဗိုင်းရပ်စ်ကိုလေ့လာတော့ New England Journal of Medicine ဆိုတဲ့ကျွန်တော်တို့အင်္ဂလန်ကထုတ်တဲ့ဆေးပညာဂျာနယ်ကြီးထဲမှာဗိုင်းရပ်စ်ကိုသူသိတယ်လို့သူဖော်ပြထားတာ။ဗိုင်းရပ်စ်ပါတီကယ်ဗိုင်းရပ်စ်ဆိုတာကအများပြောသလိုအပြင်မှာအကောင်တွေမပွားနိုင်ဘူး။နော်ဒါကြောင့်ကျွန်တော်တို့ကသက်မဲ့ပစ္စည်းတွေအောင်ပြောတယ် protein molecule ပေါ့နော်ဒီ molecule လေးတွေအဲ့ molecule ကမျိုးရိုးဗီဇာရှိတယ်မျိုးရိုးဗီဇာရှိတယ်အပေါ်ကနေကျွန်တော်တို့က capsid လို့ခေါ်တဲ့ကျွန်တော်တို့ဒီဟို protein လေးနဲ့အုပ်ထားတယ်ဒါပေမဲ့အဲ့တူကသူနေတာအုပ်စုမဖွဲ့ဘူးမပေါင်းဘူးမပွားဘူးမပွားဘူးတခုခုတို့ထိလည်းမပွားဘူးသူကအဲ့တော့ဘယ်တော့မှရှင်သန်မလဲပွားမလဲဆိုရင် cell တခုပိတ်ဆံရဲ့ cell တွေပဲဖြစ်ဖြစ်classy တွေဖြစ်အပင်ရဲ့ classy ပဲဖြစ်ဖြစ်လူရဲ့ classy တွေပဲဖြစ်ဖြစ်ဝင်သွားတဲ့ခါကျတော့မှအဲ့ဒီတော့မှ virus copy တွေမျိုးပွားတယ်လို့မခေါ်ဘူးကျွန်တော် copy တွေဆိုတော့ထုတ်ပြီးထုတ်ပွဲပွဲပွဲထွက်လာတာကျွန်တော်တို့ဒီဟိုနေ phonic set ကနေ photocopy တွေကူးလိုက်တယ်လို့မျိုးတွေထွက်လာတာအဲ့တော့ virus စီမျိုးမပွားတတ်ဘူးဒါပေမဲ့သူ့မှာမျိုးရိုးဗီဇာရှိနေတယ်အပေါ်ညာက capsid အလွာလေးအုပ်ထားတော့ဒါကြောင့် bacteria နဲ့မတူဘူးသူဒီအသက်မဲ့ပါသက်ရှိမဟုတ်ပါဘူးလို့တော့ပြောကြတယ်တချို့ကလည်းဒါ micro living organism လို့တချို့သောကိုနော်အနုဇီဝပညာရှင်တွေကလည်းသုံးသပ်ထားတာရှိတာပေါ့နော်ကျွန်တော်တက်ပလိုက်လို့ရတာ哦ရှင်းပလိုက်လို့ရတာ哦အဲ့တော့ကျွန်တော်တို့ဒီ corona virus အခု covid-19 ကိုလေ့လာမိတဲ့လောက်ကလေထဲမှာကျွန်တော်ကနေနာချီလိုက်လို့၃ပေကနေ၆ပေ၆ပေလောက်ထိပြန့်သွားမယ်အချိန်ဟုန်နဲ့ရောက်သွားမယ်သူ့ရဲ့အရွယ်အစားကလည်းကြီးလွန်းလို့ဆိုတာက microscope နဲ့ကြည့်တော့ကြည့်ရတယ်ဒါပေမဲ့တခြား virus တွေနဲ့ရှင်းလိုက်လို့ရှင်း तू က point 3ကျွန်တော်တို့ point 3 micron လို့သုံးထားရဲဆိုတော့ကျွန်တော်တို့ millimeter တစ်စိတ်ကmillimeter လေး1 millimeter လေးရဲ့1000ပုံတစ်ဒုံ1000ပုံမှာ3ပုံပဲရှိတယ်ဆိုခဲ့ပေါ့တဏ္ဍာအဲ့လောက်အရွယ်အစားလေးသေးသေးလေးကျွန်တော်စမ်းချီမြင်နဲ့ပို့ပြီးတော့သေးတယ်အစား30 40လောက်မကဘူးသေးတယ်လို့ပြောကြတယ်เนาะအဲ့ဒီတော့အဲ့ဒီအရွယ်အစားလေးကတာမန် virus တွေတော့ကြီးနေတယ်လေးနေတယ်အဲ့ဒါကြောင့်ကျွန်တော်တို့နာချီလိုက်ပြီးရင်အောက်ကိုကျသွားတယ်ကျမ်းပြေတမ်းမြုံကြသွားတယ်လေထဲမှာ3နာရီလောက်တော့သူလှုပ်ရှားသွားလာနိုင်တယ်မှုံအမှုံလေးတွေမှာရှိတယ်3နာရီပြီးအောက်ဆင်းသွားမှာပဲ3နာရီလောက်ထိဒီထဲမှာမနေနိုင်ဘူးဒါက3နာရီလောက်ရှင်သန်တယ်လို့ကျွန်တော်ပြောကြတာအဲသူ့ကိုတက်မဲ့လို့ပြောပြီးရှင်သန်တယ်ဆိုရဲစကလုံးက3မြန်အောင်เนาะအဲ့တော့ကျွန်တော်တို့ဒါကြောင့်ကျွန်တော်ကဒီလေထဲမှာ3နာရီလောက်နေရင်ကတ်တူဘုံစက်ကူကြီးပေါ်မှာ24နာရီနေတယ်အဲ့တော့တခါကျွန်တော်တတ်ထူနဲ့မှန်နေခုနကတန်ပြားကြီးเนาะအမာတဲ့ပစ္စည်းတွေပေါ်မှာဆိုရင်တော့82နာရီ3ရက်တောင်ရှင်တယ်လို့တော့ခုန NEGM ခုနသူတို့ပြောတဲ့ဆေးပညာဂျာနယ်ကအဲ့လိုမျိုးရေးထားတာရှိတယ်အဲ့တော့ကျွန်တော်တို့လေထဲမှာ
3နာရီလဲကြာတော့ဒီကောင်မနေတော့ကျွန်တော်ခြီးပြီးအောက်ကြာသွားမယ်နောက်တစ်ယောက်ထက်ချီထက်ရှိလဲမယ်လေအဲ့လေထဲမှာရှိနေမလားဆိုတော့ရှိနေနေမယ်လို့တော့ကျွန်တော်တို့သုံးတက်တာပေါ့နော်ဒါပေမဲ့အဲ့ဒါကိုအကြောက်လွန်ပြီးတော့ကျွန်တော်သုံးတက်တဲ့ခါမှာအခုကျွန်တော်လေထဲကိုမှုတ်ဆေးတွေဖျန်းရမယ်ဘယ်စီသေသွားမလားခုနပြောလဲပါတီကယ်လေးတွေဆိုတော့သေတယ်လို့လည်းကျွန်တော်ပြောလို့မရဘူးဒီပါတီကယ်တွေမဖြတ်ပြီးတော့မပွားဘဲနဲ့ငြိမ်သွားမယ်ပေါ့အဲ့လိုမျိုးပေါ့သေတယ်ပဲဆိုကြပါလို့အဲ့လိုဆိုတာကဒီမှုမွားတွေအဲ့တော့အခုလို့ကျွန်တော်တို့က3ရက်ထဲပို့ပြီးအသက်မရှင်နိုင်ဘူးပြောပေမဲ့ခုနကအခုသင်းမောကြီးเนาะကျွန်တော်တို့ဒီ prince ပါလေ ocean prince လာဒီသင်းမောကြီးဒီမှာလူ600လောက်လာတာကျွန်တော်တို့အဲ့လူတွေအကုန်လုံးကိုတားဆီးပြီးတော့ကျွန်တော်တို့ပို့ရှိလားမရှိလားစစ်ဆေးကြည့်တဲ့အခါမှာတဝက်ကျော်ကရှိတယ်တဝက်ကျော်ကမရှိဘူးဂျန်တဲ့လူကလက္ခဏာလည်းမပြောင်းဘူးယောဂါလည်းလက္ခဏာလည်းမပြောင်းဒီကြမ်းမှာအဲ့လူတွေအကုန်ဖယ်ပလိုက်ပေါ့ကွာရန်တီးနေလုပ်ပလိုက်ပေါ့အဲ့သင်းမောကြီးအခွန်ကြီးတိုင်းမဲ့ထားတာတော့ကျွန်တော်18ရက်ကြာမှ virus particle လေးသွားတွေ့တယ်။အဲ့ဒါလည်းတွေ့တာ။အဲ့ဒါတွေ့တဲ့ခါကျလူတွေကနည်းနည်းဒါပေမဲ့ဒီ virus ကြီးခုနပြောလူကိုဒုက္ခပေးမှာမဟုတ်ဘူး။သူတို့ရဲ့ခုနပြောတဲ့မျိုးရိုးဗီဇကြံခဲ့တာ။ဒီအကောင်ရှင်နေတာလည်းမဟုတ်ဘူး။ပွားနေတာလည်းမဟုတ်ဘူး။အပြင်မှာဘလို့မှမပွားနိုင်ဘူး။ cell တစ်ခုတည်းဝင်မှသွားပွားမှာ။ကိုယ်ပွားတွေဖန်ပြီးမှာမျိုးပွားတာမဟုတ်ဘူး။အဲ့တော့ကျွန်တော်ကဒီဟာမျိုးပွားမနိုင်မှာမဟုတ်ဘဲနဲ့မျိုးရိုးဗီဇကြံခဲ့တာတော့ဖြစ်နိုင်တယ်။အဲ့တော့19ရက်ဆိုတော့ပူတော်ကြောက်ကုန်ကြတာပေါ့နော်လူတွေဟာအပြင်မှာ19ရက်ပိုင်းနေပဲအဲ့ဒီသတင်းတွေကယနေ့အထိဒီကိုရိုနာဗိုင်းရပ်စ်ကိုအရန်ကျွမ်းကျင်ပါတယ်ဆိုတော့ expert မပေါ်လာသေးဘူးဘယ်နိုင်ငံမှာမှမပေါ်သေးဘူးလိလာတော့လိလာတော့လိလာတော့တင်းတင်းတွှစ်ရှိချက်ကလေးပြောကြတာကာကွယ်သေးလည်းမထုတ်နိုင်သေးဘူးကုသချက်ကလည်းကလိုကွင်းရတယ်လို့ကတော့ပြောနေပါမယ်လဲအားလုံးသုံးကြပါဆိုတဲ့အနေထားကိုကျွန်တော်မရောက်သေးဘူးအဲ့တော့ကျွန်တော်တို့ယနေ့ကာလမှာဒီအမုံမွားတွေကိုကြောက်ပြီးတော့ကျွန်တော် mask တွေတက်ကြတယ်အလူတိုင်းတက်မယ်ဆိုတာမျိုးတွေအမေရိကန်လည်းပြောလာလဲ CDC ကလည်းပြောလာတယ်အနေထားမှာအဲ့တော့ကျွန်တော်တို့တက်တာတော့မမှားဘူးပေါ့အဲ့တော့မှ mask surgical mask ကိုတက်မှာလားခုန N95 ကိုတက်မှာလားသို့မဟုတ်ရင်ကိုကအိမ်လုတ်တဲ့လက်ကိုက်မွာတို့ဒီမို့အဝတ်ပါကိုချုပ်ပြီးတော့ကတ်မှာလားဘာပဲကတ်ကအနည်းဆုံးတော့ခုနပြောတဲ့3နာရီလောက်လေထဲမှာရှိနေတဲ့ဟာတွေကိုအကုန်လုံးကျွန်တော်ဘာနဲ့ရှင်းလင်းသွားမယ်မကောက်ွယ်နိုင်တယ်လို့တော့ယူဆတာပေါ့နော်အကောင်ကလည်းကြီးတော့အနည်းဆုံးဒီလက်ကိုက်မွာလည်းတားထားနိုင်တယ်ဆိုတဲ့အနေနဲ့28ရာခိုင်နှုန်းတားထားနိုင်တဲ့အနေထားကိုကျွန်တော်တို့တွေ့ထားတာလေးရှိတယ်အဲ့ဒါကြောင့်ကျွန်တော်တို့က28ရာခိုင်နှုန်းပဲလေအနည်းဆုံးတော့ကာကွယ်မိတာပါပဲလေဆိုပြီးတော့အယူအသက်ရှူကနေထွက်လာတာလေထဲမှာအဲ့တော့ဘယ်မှာအများဆုံးကြက်ရောက်လဲဆိုတော့လေတဲ့တို့ကြောင့်ကျန်းပြင်ကိုကြာသွားမယ်ကျန်းပြင်နေမှာဒီပိုးတွေကောင်းနေဗိုင်းရပ်စ်တွေရှိနေမယ်ကျွန်တော်တို့ကင်ထွယ်ထားတဲ့ဟာနေပြီးတော့ကျွန်တော်တို့ပစ္စည်းတွေခုနသစ်သားပေါ်မှာကွန်ပျူတာကလုတ်ပေါ်မှာအဲ့ဒီပါ92နာရီရှင်နိုင်တယ်လို့တော့ပြောထားတော့ဒီလိုပစ္စည်းတွေပေါ်မှာစာရွက်ပေါ်မှာ24နာရီလို့ပြောထားတဲ့ကြောင့်စာရွက်ပေါ်မှာအဲ့ဒီဟာတွေမှာကျန်းနေမယ်လိုက်ရဲမှာတော့3နာရီနဲ့ပျောက်သွားပြီ။တော့ဒီထဲမှာကြံနေတဲ့ခါကျတော့အဲ့ဒါတွေကိုကျွန်တော်တို့ကလိုက်ပြီးပိုးသက်ဆေးတွေနဲ့ကျွန်တော်တို့လုပ်ကြတာပေါ့နော်။အဲ့တော့ပိုးသက်ဆေးဆိုတော့ဟိုနေအရက်ပြန်လည်းဖြစ်ခြင်းဖြစ်မယ်။အခုပြောတဲ့ bleaching powder တွေလည်းဖြစ်ခြင်းဖြစ်မယ်။ hypoglo အများကြီးပဲ။အဲ့တော့ကျွန်တော်ခုနဒါကိုလိုက်လေပြီးတော့ဒီတဲ့ဟာတွေကိုဆေးဖြန်းနေသလားလို့ကျွန်တော်ကြည့်လိုက်တော့အမေရိကန်နိုင်ငံရဲ့ဟိုပတ်ဝန်းကျင်ဒေသဆိုင်ရာကာကွယ်ရေး agency ပေါ့နော် EPA လို့ခေါ်တာပေါ့နော်။အဲ့ဒီအဖွဲ့ကကျွန်တော်တို့ဒီပိုးမွှားတွေကိုလေထဲမှာပတ်ဝန်းကျင်မှာအငွေ့တွေနဲ့တော့လကောင်းအမုံအမွှားတွေနဲ့ကောင်းလိုက်ပြီးဆေးဖြန်းခြင်းဟာ fumigation ဆိုတာကျွန်တော်ခြင်ဈေးကွေတွေဖုတ်တော့ဟူးဆိုမိုးကုတ်တွေလိုက်မှုတ်တာလေ fumigation တို့ဒီမဟုတ်ကျွန်တော်တို့က droplet တွေနဲ့ကျွန်တော်တို့ဘာခေါ်လဲဆိုလို့ရှိရင်ဒီ spray တွေနဲ့လိုက်ဖြန်းတာကိုကျွန်တော်တို့အခုန EPA လို့ခေါ်တဲ့အမေရိကန်နိုင်ငံရဲ့ပတ်ဝန်းကျင်ဒေသဆိုင်ရာပတ်ဝန်းကျင်ရင်းနှံမှုဆိုင်ရာနော်ကာကွယ်တားဆီး agency ကတော့သူတို့ recommend မလုပ်တာတော့ဒါတွေလုပ်စရာမလိုဘူးလို့ပြောထားတယ်ဒါပေမဲ့လည်းအမေရိကန်ရဲ့ CDC လို့ခေါ်တဲ့ယောဂကာကွယ်ရေးနဲ့ထိန်းချုပ်ရေးအဖွဲ့ကဗာပြောထားလဲဆိုတော့ထိပိုးပိုးထိပြီးသောမျက်နှာပြင်တွေအကုန်လုံးကတော့ပုတ်တိုက်ခြင်းဥဒတ်ဆေးဖြင့်ဖျန်းခြင်းလုပ်နိုင်ပါတယ်လို့သူကပြောထားတယ်။အဲဒီနှစ်ခုကိုကြည့်ရလို့ရှိရင်ကျွန်တော်လေထဲမှာဖျန်းဖို့ဆိုတာလိုလားမလိုလားပေါ့နော်။အဲ့တော့လူလောလောဆယ်ကျွန်တော်တို့နိုင်ငံမှာမဟုတ်ဘူးပေါ့နော်။အခုကျွန်တော်တို့မိသက်ပိုက်ကြီးနဲ့မိသက်ပိုက်ကကားထဲမှာရေးတယ်။အဲ့ရေကိုခုနကတော့bleaching powder တွေနဲ့ solution တွေနဲ့ပိုးတက်လို့ရတဲ့အာနိသင်ဖြစ်အောင်ဖြော်လိုက်ပြီးတော့ဒါတွေနဲ့ကျွန်တော်လမ်းမတွေဖျန်းတာတွေ့တယ်။ကိုယ်လမ်းနဲ့မဖျန်းပေးလို့သူ့လမ်းနဲ့မဖျန်းပေးလို့ဆိုတော့ခုန particle တွေလေထဲမှာမရှိတော့လမ်းမအောင်ဖျန်းတယ်။ black တွေလေးလေးပန်းနေရရှိတယ်။အခုပုံနဲ့ Indonesia နိုင်ငံမှာဆို drone နဲ့လွှတ်ပြီးတော့ drone နဲ့လွှတ်ပြီးတော့အငွေတွေနဲ့ပေါ့ခုနပြောတဲ့အမုံအမွှား spray တွေနဲ့လိုက်ဖျန်းတော့သူတို့ကအင်ခေါင်မိုးကပိုးတွေတောင်ပေးတယ်ဆိုတော့ဒီ virus ပေါ့အင်ခေါင်မိုးကိုရောက်သွားနိုင်စရာအကြောင်းမရှိဘူး။နောက်ကျွန်တော်ခုနပြောလိုက်တယ်တယောက်နဲ့တယောက်ထိတယ်ကူရင်ကူသွားမယ်မကူသွားရှင်အောက်ပြင်ကြောက်ကိုကြာမယ်အဲ့တော့ခုနလမ်းမနဲ့ကိုဖြန်းလို့ဒီပိုးတွေလွင့်သွားမယ်ဆိုတာတော့ဖြစ်နိုင်တယ်ဒါပေမဲ့လမ်းမကဘလို့ကလက်နဲ့သွားထိမှာလဲဒ
ီလမ်းမကိုဘလူကသွားနမ်းမှာလဲလမ်းမပေါ်မှာဘလူကလဲအိတ်ပါလဲပေါ့เนาะအဲ့တော့လမ်းမပေါ်မှာဖျန်းဖို့လို့မလို့ပေါ့လမ်းမပေါ်သွားဖျန်းအဲ့တော့ကျွန်တော်တို့ကရွှေတုံဖျားကြီးရဲ့ခုနကတော့ကျွန်တော်တို့ရင်းပြင်းတော်ဘော်ကြီးကိုကျွန်တော်ဖျန်းတယ်တခါတော့ဗကံဖျားကြီးရဲ့ရင်းပြင်းတော်ဝေဖို့ဖျန်းတယ်ဖျန်းတယ်ဆိုတာမှာခုနစပရေးနေပေါ့เนาะဟိုရေမိသက်ပိုက်ကြီးနဲ့ဖျန်းတာတော့မဟုတ်ဘူးအဲ့စပရေးအဲ့တော့မိသက်ဒီလိုမျိုးညက်တဲ့ပုံမှာကျွန်တော်ပက်လက်အိတ်မှသာလင်းနှာခေါင်းနဲ့ထိပြီးတော့လက်နဲ့ထိပြီးတော့ကျွန်တော်တို့မျက်နှာကိုကူလာနိုင်ပါပေါ့နော်ဒီကွာပါတီကယ်ကြီးကခုနတနာကြီးပဲတကြီးပဲခံနေပဲထားအောင်မဖျန်းလို့တော့ကျွန်တော်မဆိုလို့ထိရောက်လားမထိရောက်လားကုန်ကြတဲ့ငွေနဲ့လူတွေထိရောက်တာနဲ့အခုဒါမှမဟုတ်အထိရောက်ဆုံးက social distancing လူတွေခွာလိုက်ပါကြပါပြီးရင်လက်ဆေးထားပါဆိုတာအထိရောက်ဆုံးဒါတွေဖျန်းတာတော့ထိရောက်သလားလို့ကျွန်တော်ပြောချင်တော့အဲ့ဒီတော့အမေရိကန်ရဲ့ခုနပြောတဲ့ပတ်ဝန်းကျင်ထိန်းသိမ်းကာကွယ်ရေး agency ကထုတ်ပြန်ထားတဲ့ဆေးဝါးတွေကတော့စိတ်ချရတယ်အဲ့ဆေးဝါးတွေထဲမှာဘာတွေပါတယ်ဆိုhydrogen peroxide ကျွန်တော်နိုင်ငံမှာလည်းရှိတယ် phenol ဒီလိုရေတွေရှိတယ်ကျွန်တော်အင်ဇိုင်းတောင်ဆေးလို့ရတယ် quaternary ammonia ဆိုတာလည်းရှိတယ် ethanol ဆိုတဲ့အရက်ပြန်အရက်ပါတဲ့ဟာတွေเนาะအဲ့ဒါလည်းဖျားနိုင်တဲ့ sodium hypochlorite အရေတွေဖျားနိုင်တဲ့ acetol acetol တွေဖျားနိုင်တဲ့ thymol ဖျားနိုင်တဲ့เนาะအဲ့တော့ bleaching solution ဆိုခေါ်တဲ့အခုကျွန်တော်တို့ဟိုတင်ဘာခေါ်လဲအစွန်းချွတ်ဆေးအစွန်းချွတ်ဆေးကအင်ကြီးချွတ်သွားတယ်လို့ပဲပိုးတွေသိတယ်အစွန်းချွတ်ဆေးအမုတ်ပေါ်တာတွေကိုကျွန်တော်တို့ရေတကားလမ်းမှာကျွန်တော်တို့ထမင်းစားတဲ့ဇွန်းပေါ့နော်ကျွန်တော်တို့ table spoon ခေါ်တာပေါ့ table spoon နဲ့၅ဇွန်းခတ်လိုက်လို့ရှိရင်ဒီ solution ဟာသူတို့လိုချင်တဲ့အန်ဒီယံမရှိတဲ့အရွယ်ကိုရပြီတော့ဒီဘုံနဲ့ကျွန်တော်တို့ပစ္စည်းတွေလိုက်တုပ်ပေးမယ်ဒီအရေနဲ့နော်ဖျန်းရင်လည်းဖျန်းပေါ့ဒါပေမဲ့လေတဲ့ဖျန်းရင်ဘာတွေဖြစ်မှာလဲအခုလေတဲ့ဖျန်းနေမှာကလည်းလူတွေကိုဝင်ခံလीမှာအပြားတိုင်းပြီးတော့လာခဲ့ဆိုပြီးတော့ spray နဲ့ခေါင်းရတဲ့ခြေပြားထိ flu ဆိုပန်းတယ်ဟိုဘက်လက်လိုက်ဟိုဘက်ကလည်းနေပန်းတယ်နော်အဲ့ဒီလူကတော့ကျွန်တော်တို့မတ်စီပါတွေဝတ်ထားတာပေါ့နော်အဲလက်တွေပါတွေအိတ်ထုတ်ဝတ်ထားဒါပေမဲ့အဲ့လိုဖျန်းတဲ့ထိရောက်မလားဆိုတော့အဲ့ဒီလူပါဒီဆေးရည်တွေအန်ဒီယံမရှိအောင်ထုတ်ထားတဲ့ဆေးဖြစ်ရင်တောင်မှ bleaching powder ဓာတ်ရအကုန်လုံး poison တွေပေါ့နော်အဲ့တော့ဘာဖြစ်မလဲမျက်လုံးထဲဝင်မလားနှာခေါင်းထဲဝင်မလားပသက်ထဲဝင်မလားအသက်ရှူကျက်မလားဒီလိုဖြစ်တာတွေကျွန်တော်တို့တွေ့ခဲ့ပြီးပြီဒီလိုပိုးသက်ဆေးဖျန်းရည်တွေကြောင့်အဲ့လူတစ်ယောက်ကိုဖျန်းရင်တော့လူတစ်ယောက်ကိုကျွန်တော်တို့ရောဂါကိုကြောက်လို့လောက်တာတော့မှန်တယ်လူတွေကိုဖျန်းဖို့တော့ကျွန်တော်မလိုဘူးပို့ပြီးတော့ဒုက္ခရောက်ပေးလာနိုင်တယ်ဒီခါခဏပြီးတော့ဒီဖျားတဲ့အာနိသင်ကလည်းကျွန်တော်တို့ဒီတနာကြီးလောက်အတွင်းမှာပဲအာနိသင်ရှိတာအဲ့တော့ဒါတွေကခဏပဲ၃နာရီတွင်းဟာတွေဆိုတော့တယောက်တယောက်ရောက်လုံနေတော့ခဏခဏဖျားနေပလားပေါ့ကျွန်တော်တို့ဖျားပြီးကစားနာကြီးတစ်ဝက်လောက်တနာကြီးလောက်အတွင်းမှာပဲဒီအာနိသင်တွေကရှိသွားမယ်เนาะကျွန်တော်တို့ဆိုရှင်ဒီတုတ်တဲ့ဟာဆိုရင်တနာ10မိနစ်2မိနစ်ပဲဆိုတော့ကျွန်တော်တို့တနာကြီးတော့မခံဘူးပြောတာပြန်ပြီးတော့မထိပဲねပြန်ထိတော့ပြန်ကူမှာပေါ့အဲ့တော့ဓာတ်ပုံမှာသွာလာနေကြတယ်လူတွေသွာလာနေကြတယ်ဆိုရင်တော့ဒီပိုးတွေကရှိနေမှာပဲအဲ့တော့ဖျားနာကအမြဲတမ်းပဲတောက်ချောက်နဲ့ဆလိန်နာကြီးဖျားနေမှာလားလို့လဲစဉ်းစားကြရပါဘောဒီထဲမှာရှိနေတယ်ဆိုလို့ချင်းခဏတော့သေသွားမယ်နောက်လူတွေထက်လာရင်ထပ်ရှိနေမှာပဲအဲကြောင့်ကျွန်တော်တို့ကဖျားနာတဲ့ဆိုင်ဆိုရှယ်လူတွေမထွက်နဲ့လူတွေထွက်ရင်နာရှီလိုက်တဲ့ချောင်းဆုပ်လိုက်တဲ့အသက်ရှူလိုက်တဲ့စကားပြောလိုက်တဲ့ဟာတွေဒီထဲမှာ၃နာရီရှိနေမယ်အဲ့တော့၃နာရီတောက်ချောက်နဲ့ဆလိန်နာကြီးဖျားပေးနေတာတွေမရှိတော့ဘူးလို့ယူဆရင်အဲ့လိုလုပ်မလားပေါ့အဲ့တော့မဟုတ်ဘဲနဲ့ခဏတစ်ခုဖျားနာထိအောင်မလားပေါ့နော်အဲ့တော့ဖျားနာကိုကသူတို့ recommend မလုပ်ဘူးလို့သူတို့ဒါလုပ်ပါလို့မပြောဘူးဆိုတာအနည်းဆုံးအမေရိကန်နိုင်ငံရဲ့ EP ကပြောထားတယ်ကမ္ဘာကျန်းမာရေးဖွဲ့ကဒါဖြန်းရမယ်လို့လည်းမပြောထားဘူးကျွန်တော်တို့တွေ့တာ။အဲ့လူပေါ်ပေါ်ဖြန်းလာတယ်ရှိလာတယ်။နော်အဲ့တော့အိမ်နေမှာအခုဆိုလို့ရှိရင်ကြင်ညာပြီးတော့တကားတွေအကုန်လုံးဖြန်းပါမယ်မော်တော်ကားတွေဖြန်းပါမယ်လို့ဖြစ်လာတယ်။တော့မဖြန်းလိုက်တဲ့လမ်းကပဲသူတို့မှဒုက္ခတွေရောက်ပါပြီလို့ယူဆနေကြတယ်ပေါ့နော်။အဲ့တော့ခုနသူ့ရဲ့အာနိသင်ခုနဖြန်းနိုင်တဲ့ဆေးဝါးတွေလည်းရှိသေးတယ်။မဟုတ်ဘဲနဲ့တွေ့ကြရဆေးဝါးတွေဖြန်းရင်ဒါတွေက poison တွေပိုးသက်ဆေးတွေပါနေတယ်။အတွေ့အကြုံအစားအသောက်ပေါ်မှာဝင်နေတယ်လို့လူပေါ်မှာလည်းအန္တရာယ်ရှိနိုင်တယ်အဲ့တော့တို့အဓိကအလွယ်ကူဆုံးအသုံးပြုထားဖို့ကတော့ bleaching solution ပေါ့နော်ခုနပြောတဲ့အစွန်းချွတ်ဆေးအမုံတွေကိုဖြော်ပြီးတော့ percentage ဘယ်လောက်ရအောင်ခုနပြောသလိုပေါ့နော်အဲ့တော့ကျွန်တော်တို့ဒီဇွန်း၅ဇွန်းမှာတို့ဒီမို့လက်ဖက်ရည်ဇွန်းလေးလေးဇွန်းနဲ့ရေတလီတာနဲ့အဲ့ဒါဆိုလဲ okay တယ်အဲ့ဒါလေးကိုကျွန်တော်တို့မျက်နှာပြင်တွေပေါ်မှာလိုက်တုတ်ချင်းဖြန်းချင်းတာလဲကျွန်တော်တို့ထိရောက်တဲ့အနေအထားမှာရှိပါတယ်အဲ့တော့ကျွန်တော်တို့ကဒကမာကြီးတွေလူအများသွားနေအခုဘတ်စကားတွေမှန်တဲ့ဘတ်စကားလူအများကင်တွင်နေတဲ့လက်တန်းတွေဒါတွေကိုကျွန်တော်ဖျန်းပေးရမယ်တုတ်ပေးရမယ်တုတ်ပေးပြီးတော့မသွားခင်မတော့သုံးမှုပြုခင်မှာတုတ်ပြီးရင်လူတွေတော်တော်များများသုံးပြီးရချိန်မှာနောက်တစ်ချိန်ပြန်တုတ်တနေ့ကိုအနည်းဆုံး2ချိန်သုံးမို့3ချိန်မော်တော်ကားတွေကသွားမထွက်ခင်ကျွန်တော်လုပ်ပေးလိုက်ပြန်လာရင်တစ်ခါပြန်လုပ်နောက်တစ်ခါပြန်ထွက်သွားအဲ့လိုဆိုရင်တော့ဒါထိရောက်ရောက်တော့ရှိနိုင်ပါတယ်ခုနလေထဲမှာအမုံမွားတွေလိုလူတွေကိုအန္တရာယ်ရှိနိုင်တယ်အဲ့တောင်ကျွန်တော်တို့ကဒါတွေကိုလိုက်ရှာဖွေဖတ်ရှုပြီးတော့တကယ်ပဲလုပ်ရလားလူအများစု must spray လို့ခေါ်တာပေါ့လူတွေအများကြီးအတွက်လိုက်ဖျန်းရမှာလူတွေရောဖျန်းရမှာလားကောင်းကင်ဘုံကနေဟိုဟယ်လီကော်ပတာကြီးနဲ့ပဲဖြန်းချရမှာလားအခု drone နဲ့ဖြန်းတာကိုစင်ကာပူကကျော်နေပညာရှင်တယောက်ကเนาะကျွန်တော်တို့အင်ဒိုနီးရှားမှာเนาะဆူဘာယာဆိုတဲ့ဒေသမှာ
တို့က drone တွေနဲ့လိုက်ဖျန်းတယ်အဲ့ဒါကိုကျွန်တော်လိုက်လေ့လာရခါတော့စင်ကာပူမှာရှိတဲ့เนาะအထူးကုကူးဆက်ယောဂအထူးကုပြုထားတဲ့ပုဂ္ဂိုလ်ပေါ့ဒေါက်တာ Dale Fisher ဆိုတာကအဲ့ဒါကိုသူနည်းနည်းလှောင်တယ်ဘာလို့လဲဆိုလို့ရှိရင်ထိရောက်တူပြီးတော့မဟုတ်ဘဲနဲ့ကျွန်တော်ဖြုံးတီးနေတာဒီဆေးတွေကိုသူအဲ့လိုပြောတယ်ပေါ့เนาะအဲ့တော့ဘာလို့ဒါလူတူပတ်ဝန်းကျင်ကိုလဲအစိတ်တောက်ဖြစ်စေရပါတယ်လို့သူကပြောထားတယ်အဲ့ဒီလူကကမ္ဘာကျန်းမာရေးအဖွဲ့ရဲ့အခုလောဆယ်ကိုရိုနာတိုက်ဖျက်ရေးကော်မတီမှာပါနေရတယ်လူသူကတော့မှဒါတွေကိုကျွန်တော်တို့လည်းဝေဖန်လာပြီပေါ့နော်အဲ့တော့ကျွန်တော်တို့ဟာဟိုကြောက်ရွံ့ပြီးတော့လူတွေကငါတို့ဖြစ်မလားငါတို့စီမှာလာမဖျားရင်တော့ဒုက္ခပါပဲလို့မြင်နေရတာတွေကမှားယွင်းတဲ့ယူဆဖြစ်တယ်ဒီဟာတွေဖျန်းလို့ရောတော်တော်ကြီးများကျွန်တော်တို့အကျိုးသက်ရောက်သွားမလားဆိုတော့အကျိုးသက်ရောက်မယ်ဆိုရင်လည်းလုံမှာပေါ့ခုနပြောသလိုကင်တွယ်နေတဲ့လူအများစုကင်တွယ်နေတဲ့မျက်နှာပြင်တွေအဲ့တော့ကျန်းပြင်တွေကိုလိုက်တော့ရမယ်နေရာလားပေါ့နော်ကျန်းပြင်တွေကိုဖျန်းမှာလားနောက်တစ်ခုကအဲဒီတို့ကနော်လေတဲ့ဖျန်းရမှာလားလူကိုဖျန်းရမှာလားအများသွားတဲ့ဆေးရုံဘူတာရုံတွေဖျန်းရမှာလားမော်တော်ကားတွေဖျန်းရမှာလားမှန်တယ်လူအများစုရှိတဲ့နေရာအကန့်ဖျန်းရမှာဖျန်းလိုက်လို့ခုနကကျွန်တော်တို့ရှေးဟောင်းရင်ကျဲမှုအမွေနှစ်တွေပျက်စီးတယ်လို့ဝေဖန်တယ်ပြီးရှိတော့လိုက်စစ်လိုက်တော့တို့အောက်ပဲဖျန်းတာပါတဲ့အပေါ်သုံးပေမရောက်ပါဘူးဆိုတာမျိုးဒီဟာတွေကအားလုံးကဒီတာဂျန့်တွေအစွန်းတွေကိုချွတ်လို့ရတယ်နော်အစွန်းချွတ်တဲ့ပျက်စီးတွေပါနေတော့ဆေးထန်းနေများကျွတ်သွားရင်အဲ့စိတ်ပူကြရေပေါ့နော်အဲ့တော့အခုလောစေတော့ဒါတွေကိုဟိုလုတ်တော့လုတ်ကြတာပေါ့အဲ့တော့ဖျားပေါ်မှာလဲကျွန်တော်ခုနကတော့ဖျန်းနေတာမျိုးတွေရှိတယ်ရှိတော့ကျွန်တော်အဓိကကျန်းပေါ်မှာရောက်ပြီးသားလူအများကျန်းနေဟာလဲအိတ်မှသာလဲထိတွေ့မယ်ကိုပိုင်နေတဲ့အခန်းထဲဖျန်းတာပြဿနာမရှိဘူးဟိုအများသူမှာသွားနေလမ်းမကြီးပေါ်မှာမိသက်ပိုက်ကြီးနဲ့ဖျန်းလို့ကျွန်တော်တို့ထိရောက်ပါမလားပေါ့နော်တန်ရှင်းမှုတော့ဖြစ်သွားမယ်ရေတွေနဲ့တိုက်ချလိုက်လို့ virus ပိုးကတော့ဒီတိုင်းပဲနောက်တစ်ယောက်ထပ်နေရင်ထပ်ပြစ်မှာပဲထပ်ရှိနေမှာပဲကျွန်တော်ချောင်းဆိုးနေရင်ကြနေမှာပဲလူတွေထွက်နေတဲ့များကလာပါလုံးကြာအဲ့တော့တနေုံများမိသက်ပိုက်တွေနဲ့ဖျန်းမလားလို့သုံးသပ်မှာပေါ့နော်အဲ့တော့ကျွန်တော်ဆိုတော့ဒီကြားထဲမှာဒီသိုးသက်ဆေးတွေလူတွေပေါ်မှာထိခိုက်လာရင်အရေပြားတွေရာရံတာတွေရှိတယ်ရေရှည်သုံးရင်အရေပြားကင်ဆာတော့ဖြစ်တယ်လို့ပြောထားတဲ့ဟာမျိုးတွေရှိတယ်စိတ်ချအောင်မှာမျက်စိရဲ့နားရဲ့နှာခေါင်းထဲဝင်ရင်ကျွန်တော်တို့ရောင်ရမ်းတာတွေဖြစ်လာနိုင်တယ်နော်အသက်ရှူကြက်တံမောတာတွေဖြစ်လာနိုင်တယ်ဒါကြောင့်အိမ်တွေလိုက်ဖျန်းပြီးရင်တို့ကလည်းပြန်တုတ်ပြစ်ပါဆိုတော့ဒီလက်ကိုပြန်ကင်ခိုင်းညာနဲ့တူနေတယ်သေရောပူရောသေသွားပြီပေါ့နော်အဲ့တော့ဆိုတော့ဖျန်းတဲ့လူတွေမှာလဲကျွန်တော်အခုတော့ PPE တွေဝတ်ထားတဲ့ခါကျတော့ PPE ဆိုတာလူနာကိုကာကွယ်ဖို့ဝတ်တဲ့ PPE သွားဝယ်တော့ဒီလူနာကာကွယ် PPE ဆုံးရှုံးသွားတာပဲဖြစ်တယ်တာမန်ကျွန်တော်တို့ apron ပေါ့နော် apron တွေကာထားမယ်လက်အိတ်ဆွတ်ထားမယ်မျက်စိနားနှာခေါင်းကိုကာထားမယ်လူအရေပြားမထိအောင်လှုပ်ထားမယ်ဆိုတော့ဘယ်ဟာနဲ့ပဲကာထားကျွန်တော်လုပ်လို့ရတယ်အဲ့ဒီအတွက်ကို PPE ပေးဖို့လဲ PPE ကခွဲစိတ်ခံထဲမှာကျွန်တော်လုပ်ရမှာဒုံမအသေးတန်ကန်ထဲမှာသုံးရမှာလူနာတွေနဲ့ထိတွေ့တဲ့လူတွေကိုကောင်းရမှာဆိုတော့ဒါတွေဖြုံးသီးတို့လည်းဖြစ်မယ်အဲ့တော့ကျွန်တော်တို့ဆိုတာလူတွေကိုဟိုနဲ့ကိုင်တွေ့နေတဲ့ဖျန်းတဲ့လူတွေအကုန်လုံးဟာမျက်စိတွေနှာခေါင်းတွေကိုကာတာတွေလုပ်ဖို့လိုပါတယ်အရေပြားကာထားဖို့လိုပါတယ်လက်အိတ်တွေဆွတ်ထားဖို့လိုတယ်ဒီဓာတုပစ္စည်းတွေကိုင်တွေ့နေရတဲ့အတွက်ကြောင့်เนาะသူတို့မှာအန္တရာယ်ရှိပါတယ်ပတ်ဝန်းကျင်လည်းညဉ့်ညမ်းမှုဖြစ်စေနိုင်ပါတယ်အဲ့ဒီတော့ကျွန်တော်ကကြောက်တို့ကြောက်တော့ကြောက်เสียရထိရောက်တာမထိရောက်တာလှုပ်ဆောင်ချက်တစ်ခုခုကိုကျွန်တော်သုံးသပ်မယ်ဆိုလို့ရှိရင်တခြားနိုင်ငံတွေရဲ့ထုတ်ပြန်ထားတဲ့စိတ်ချရတဲ့ဓာတ်ပေါင်းပစ္စည်းတွေကျွန်တော်လက်လန်းမိသလောက်အဲ့မှာစင်ရင်နေရှိပါတယ်ဒီစီးတွေကကျွန်တော်တို့ဒါတောင်မှစိတ်ချရတဲ့ level ကိုကုနာပြောတဲ့သူ့ရဲ့ပြေဝနှုံသိပ်များသွားရင်လူတွေအန္တရာယ်ရှိနိုင်တယ်ဖြစ်တယ်ရေရှည်မှာအန္တရာယ်ရှိနိုင်တယ်ဖြစ်တယ်အဲ့ဒီကြောင့်တို့က virus ဆိုတာကျွန်တော်တို့ပိုးကောင်မဟုတ်ပါဘူးလို့လည်းပြောထားတော့ပိုးတွေသိအောင်လုပ်ဆရာမလိုဘူးသူ့ရဲ့မျိုးရိုးဗီဇရှိနေတဲ့အတွက်ကြောင့်တော့လူခန္ဓာကိုယ်ထဲမဝင်ဖို့နေရာမှာကျွန်တော်ဝင်သွားမှဒီကောင်တွေက copy စေသူ့ရဲ့ဟိုနေ့နေအကောင့်ဘောင်းတွေကိုပွားပြတာကိုပွားတွေဖန်တီးပြတာမျိုးပွားတာမဟုတ်ပါဘူးအဲ့ဒါကြောင့်အဲ့ဒီလိုဖြစ်ဖို့အတွက်အသက်ရှင်တဲ့ cell တစ်ခုတော့လိုပါတယ်လူလိုပါတယ်အဲ့တော့လူတွေအကုန်လုံးယနေ့ကာလတဲ့လူလူချင်းဒီခန္ဓာရှည်ချောင်းဆိုးအသက်ရှူလမ်းကြောင်းအခုအဲ့လူတွေခွာလိုက်လို့ရှိရင်ကျွန်တော်ကဒါအထီရောက်ဆုံးအရင်တော့ကတော့ကျွန်တော်အထီရောက်ဆုံးကလက်ဆေးပါလို့ပြောနေတယ်အခုတော့အဲ့ရတဆင်ဒီတဲ့ပို့အရေးကြီးတာလူတွေခွာပါလို့ပြောတာလူတွေခွာလိုက်ရင်ကျွန်တော်အသက်ရှူလမ်းကြောင်းတွေ3ပေ6ပေရနေမသွားနိုင်ဘူးနေထဲမှာသူပြာကြီးမလွင့်နိုင်ဘူးเนาะအဲ့တော့ကျွန်တော်တို့နောက်တစ်ယောက်ကမရှူနိုင်ဘူးဆိုလူတွေခွာလိုက်တော့အတွက် social distancing ဒါကြောင့်ကျွန်တော်တို့ကအပြင်မထွက်ကြပါနဲ့ stay at home တွေပါဖြစ်လာပြီအဲ့တော့ကျွန်တော်တို့ quarantine နေမကတော့ကျွန်တော် lockdown တွေပါဖြစ်လာပြီကဘာမှာဒီနည်းကိုကျင့်သုံးလာပြီဒါနံပါတ်1သည်လူတွေခွာပေးကြပါချင်းချင်းနံပါတ်2သည်လက်ဆေးပါအဲအဲ့လိုပြအရင်တော့လက်ဆေးကိုထိတ်ဆန်းတင်တယ်ဟုတ်လားစိတ်ထိတ်တမ်းမနေတော့လဲ social distancing ကိုစိတ်ထိတ်တမ်းတင်လာတယ်လက်ဆေးမယ်လက်ဆေးတဲ့နေရာမှာလဲစက်ပြာနဲ့ဆေးတာမျိုး hand gel နဲ့ဆေးတာမျိုးတွေရှိမယ်ပြီးတော့မှကိုယ့်ရဲ့ etiquette တွေပေါ့နော်ချောင်းဆိုးပါညာတွေဒါတွေကတော့ကျွန်တော်အရင်ထုတ်ပြန်ထားပြီးတော့ကျွန်တော်မပြောတော့ပါဘူးယနေ့ကာလမှာအလွန်အကျွံပိုးသက်ဆေးတွေဖျန်းခြင်းပိုးသက်ဆေးတွေနဲ့ကျွန်တော်တို့နေရာတကာကိုလေထဲကိုမှုတ်ထည့်ခြင်းအခုလိုတူရကီနိုင်ငံမက္ကဆီကိုနိုင်ငံအိန္ဒိယနိုင်ငံအင်ဒိုနီးရှားနိုင်ငံမှာအားအရလုံနေတာပေါ့အခု
ကမ္ဘာကျန်းမာရေးအဖွဲ့နဲ့အတူလုပ်နေတဲ့စင်ကာပူကဆီယံဝါတော်မှာလောင်ပြောင်မှုတွေလုပ်လာပါပြီ။ဒါကြောင့်ဒါမထိရောက်ပါဘူးလို့ပြောလာတာပေါ့နော်။အဲ့တော့ကြောက်ရွံ့ကြလို့လုပ်တာတွေကအားလုံးကကျွန်တော်တို့အတွက်အချီးနှီးမဖြစ်သွားပေမဲ့လူသားတွေအန္တရာယ်ကိန်းအောင်တော့ကျွန်တော်ကြည့်ရပါဦးမယ်။အဲ့တော့ပတ်ဝန်းကျင်ညဉ့်ညမ်းတာတွေနဲ့ဒီလူတွေမှာနောက်တော့မှအရေးပြားရောင်တာတွေနော်အသက်ရှူကျက်တဲ့ရောဂါတွေရလာမှာတွေနော်ကိုဗစ်ကြောင့်မဟုတ်ဘဲနဲ့ဒီကက်မီကယ်ဓာတုပစ္စည်းတွေကင်တွယ်ထိတွေ့လို့ကျွန်တော်တို့ရလာမယ်အကျိုးတွေကိုကျွန်တော်မျှော်ကိုးပြီးတော့ကျွန်တော်လူတကူကာလမှာ social distancing ဒီလူတွေခွဲခွာခွာခွာနေခြင်းစီနံပါတ်1အနေနဲ့ပြုမူပေးကြပါနံပါတ်2အနေနဲ့ကတော့လက်ဆေးချင်းဒါတွေဆက်လုပ်ကြပါပြီးတော့မှလက်ဆေးတဲ့နည်းတွေလည်းကျွန်တော်အားလုံးလည်းသိနေကြပါပြီအဲဒါမှကျွန်တော်တို့ကိုယ်နဲ့ဆေးဝါးတွေပါတွေသိပြီးတော့မစင်းစားပါနဲ့ဟုတ်ဘာကြောင့်လဲဆိုရှင်ဒီ virus ကြီးကာကွယ်ဆေးလည်းမရှိဘူးကုသခြင်းနိုင်ငံတဝမ်းမှာအဲ့တော့ကျွန်တော်တို့နိုင်ငံယနေ့အထိလူဥယေပိုးတွေ့တဲ့လူသားလေး20ကျော်ကျော်လောက်နဲ့ဒေသုံးသူတရားရောင်းနေဆိုအင်ပရန့်အင်ပရန့်ကန်ကောင်းနေပါတယ်ဆက်လက်ပြီးထိန်းစားနိုင်ဖို့ရည်ကြီးပါတယ်ဒါကျွန်တော်တို့လူတိုင်းလူတိုင်းရဲ့တာဝန်သိမှုတွေကြောင့်ရလာတာအစိုးရတာဝန်သိမှုကြောင့်မဟုတ်ဘူးကျန်းမာရေးဝန်ကြီးဌာနကောင်းလို့မဟုတ်ဘူးလူတိုင်းလူတိုင်းဆက်လက်ပြီးတော့လူတိုင်းလူတိုင်းဒီလိုမျိုး social distancing အဆင့်ရောက်လာပြီလူလူချင်းခွာမဲ့အဆင့်ရောက်လာမှာခွာကြလိုက်လိုက်ချင်းအပြင်အဲ့ဒါတော့မှဘလောက်ကာလာလဲဆိုတာအတိအကျပဲနိုင်ငံမှာပြောနိုင်သေးဘူးအဲ့ဒီလိုခွာမှာနှစ်ပတ်လားသုံးပတ်လားကျွန်တော်မသိဘူး6လဖြစ်မလားကျွန်တော်မသိဘူးအဲ့တော့ဆိုတာကဘာလို့သိလဲဆိုတော့ယောဂရဲ့ virus ကယောဂပြိုးချိန်14ရက်တည်းရဲ့တကြောင်ကွာရန်တီးကိုတော့14ရက်လုပ်တယ်။14ရက်တုန်းကလက္ခဏာပေါ်လာမှဆိုလို့အဲ့တော့မပေါ်တဲ့လူတွေဘာတွေအကုန်လုံးတွေ့ကိုကျွန်တော်မြင်လာတဲ့အတွက်ကြောင့်အားလုံးခွာလိုက်ကြတာ။ခွာလိုက်တဲ့ကာလကိုတော့14ရက်လို့တော့ကျွန်တော်ပြောလို့မရအောင်။ဒီလည်းမကပူရင်လည်းပူသွားမယ်။အားလုံးအသိစိတ်နဲ့လုပ်သွားရင်ကျန်တာတွေကတော့အစိုးရပံမဲမှုအခုကျွန်တော်တို့စာဝန်တွေရေးပြေးလေအောင်ခုနကဝင်ဝင်နေတဲ့ပုံစံတွေကိုကျွန်တော်ထောက်ပံ့တာမျိုးတွေတခြားလူမှုအဖွဲ့အစည်းတွေကလုပ်တာမျိုးတွေလူတိုင်းရင်းနဲ့အဲ့တော့ကျွန်တော်တို့အားလုံးဒီကိုနေတရားဒေသကိုစေမဖျန်းလို့စေတောင်းဆိုနေကြတယ်ဈေးဖြန်းကြပါအောင်လို့ပြောဆိုနေကြတယ်ဈေးဖြန်းတဲ့လူတွေကိုနိုင်ကလည်းအန္တရာယ်ကင်းအောင်ရဲ့เนาะခုနကို့အတွက်အဓိကလိုအပ်တဲ့အရင်းအမြစ်တွေပြုံးတိမှုတွေမဖြစ်အောင်ရဲ့ကို့အတွက်အကျိုးရှိမလားဆိုတာသုံးသပ်ပြီးတော့ဈေးဖြန်းတာတွေကိုယနေ့ကာလမှာနံပါတ်1မဟုတ်ပါဘူးဆိုတာကျွန်တော်ပြောကြရင်းနဲ့အားလုံးသိကြအောင်ကျွန်တော်မျှဝေခြင်းဖြစ်ပါတယ်ခင်ဗျာဒီဇိုင်းပုံစံအစ်စ်နဲ့မိုခိုနာကော်ဖီအကောင်းဆုံးကော်ဖီဆေးတွေကို AKGNI ပညာနဲ့ထုတ်လုပ်ထားပါတယ်ဒါကြောင့်ကော်ဖီရဲ့အနံ့ရတာတွေဟာအပူနဲ့အထောက်ခံလိုက်သလိုပြည့်ပြည့်စုံမရှိဘဲအရည်သွေးကိုအကောင်းဆုံးထိန်းသိမ်းထားနိုင်ပါတယ်ဒီဇိုင်းပုံစံအစ်စ်နဲ့အကောင်းဆုံးကော်ဖီဆေးတစ်စိတ်ချင်းစီရဲ့ထူးခြားရတာမိုခိုနာ